ချင်းမွန်ဒီလျောက်မိမိကိုယ်ွယ်ဒီလျောက်ပရောရဲ့ကောင်းမြတ်ခြင်းကိုမြင်တွေ့စေပါအတ္တတာနဲ့ကိုရောအားဟူထိတ်ထားတဲ့ကိုရောရဲ့ဝိညာဉ်တော်လွမ်းခြုံတော်ကိုဝိညာဉ်တော်ရဲ့တကူကိုခံစားရရှိတော်ထိုတကူနဲ့အသက်ရှင်တော်အတ္တတာဖြစ်ဖို့လို့ငါလမ်းပြဖို့ဆောင်ပေးတနာတော်ပါချင်းမွန်ချင်းကိုယ်ွယ်ချင်းအလုံးဆိုပြီးရှင်နာမတော်၌ကိုရောထံသို့ပြန်လည်ပြီးတော့အားနဲ့ကြပါ၏အာမင်